ဒီနေ့ရှင်ပြန်ကစားတဲ့ထိုင်းလီ 2 ပွဲစဉ်29ရက်ပွဲစဉ်အဖြစ်မေမိုးအောင်ရဲ့ရာယောင်အစီအတင်ဟာချန်တာပူရီအစီအတင်နဲ့ရှင်ပြန်ကစားခဲ့ပါသည်။မေမိုးအောင်ကရာယောင်အစီအတင်ရဲ့ညတောင်ပန်နေရာကနေပွဲထွက်လာခဲ့ပါသည်။ ဝေကစားချိန်50မိနစ်မှာဝေမိုးအောင်ကဂိုးသမားနဲ့တဦးချင်းအတွေ့မှာပြန်ဖက်ကစားသမားကဆွဲထားခဲ့ရသောပြန်ချက်ပြက်ပြီးရွေးချော်သွားခဲ့ပါသည်။အဆိုပါပြည့်ရက်ကိုဝင်းနေကကပင်နယ်တီအဖြစ်သတ်မှတ်ပေးခဲ့ခြင်းမရှိရသောရှားယောင်အသစ်မျက်နှာသွားခဲ့ရပါသည်။ဝေမိုးအောင်တကူတော်ခြေစမ်းဖြင့်ပြန်ဖက်အတွင်းကိုပြာပေးခဲ့ပါသည်။ ဝေကစားချိန်50မိနစ်မှာအသင်းဖော်ကောင်းတိုက်ချပီးရဲ့ဘောလုံးကိုရေမိုးအောင်ကပြန်ဖက်ကစားသမားများကိုကြော့ဖြတ်ပြီးအသင်းအတွက်ဦးဆောင်ကိုစတင်သွင်းယူလိုက်ပါသည်။အဆိုပါအတွင်ကိုဟာရေမိုးအောင်အတွက်ယခုနှစ်ရာသီရဲ့ 69မြောက်တင်ကိုလည်းဖြစ်လာခဲ့ပါသည်။နောက်ပိုင်းမှာကြမ်းတမ်းစွာကစားလာရတဲ့ရေမိုးအောင်ဟာ တန်ရအနှဲငယ်ရရှိသွားခဲ့ပြီးပွဲကစားချိန်80မိနစ်မှာလူစားလဲလိုက်ကြပါသည်။နောက်ကျင်းအချိန်ပေါ်မှာတော့ချန်တာပူရီအစီအသင်းခြေပါကိုပြန်လည်ရရှိသွားတာကြောင့်ပွဲအပြီးမှာတစ်ဖက်တစ်ခုစီဖြစ်တည်ရကြသွားခဲ့ပါသည်။မနေ့ကပွဲစဉ်မှာအသင်းအတွက်တင်ကိုတကုတ်ထပ်မံသွင်းယူလိုက်တဲ့မောင်လီမိုးအောင်ဆိုတဲ့အကြောင်းကိုတိဆက်ပေးခြင်းဖြစ်ပါသည်။ကြီးစုအားပေးရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည